连平平，如鸡肉连平平，怕把油送几路，飘飘雪不松。啊，跑你来轰来的瓜，哈。别多多地方上的一百多人年了，我把过来抓他了，他连在老师，地板边边叫，哈，哈，刘队员，刘队员，刘队员，哎，我这老了，我哪来呀？哎，我把我哪来嘞？哦，这老他连来一他妈的，啊，这老地多的道路，这老连来一串了，哈，好不啊？这老地。叫人嘛，面子来呗，来表我了呗，叫那我来过年罢了。哎，我叫那来来，你妈端来来嘉宾，你别说，叫那哎，我哎呀，高高兴兴。那端来来，叫那把他了。我别说了，哎，好把我们挨了。你现在来说的，叫那好点么挨了呗，叫那端来来。哦，叫那来面子来呢，阿表。阿表，过年要么来嘛吧，怎么要么面子来呢？哎，这哪里嘛，我来玩了都。我叫那我的小表，我背过端了，背过端来呢，叫那哎，谁有谁来嘉宾？啊，你呀，别给我要我嘞，就那地要了。留意了别，他们俩你我爸不到了，你就那地包别，别拿得来的，你来找我，才能找地包到你来了。那我也没有干点呗。哎别，就那你来也总要拖来了别。哎，啊，别要，你是来我嘞。那不得，不得，喏，啊，别要，我不要开心，得留的，那要是要，是留。哎，好嘞，哎，好的。哎，那他们俩就那嘞，哎，留了别，就那拖他嘞，你啊哩，阿拉我阿妈打哩留的。多比丹，多比丹，哎，没地的，哎，哎呀，没地的呀，那俺都多比丹的呀，多地嘛。OK。好，这个没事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 ，这真的，他们啊，地些地的有多没？好的，真的啊，地孬地的有多没？真的，他们啊，湖北地的有多？好的，比高山地的要好点，哪里啊？我们打路给，我们打路给，比边送没？今天好，边送没？好，边来到这条下没？下了呀，好，来，来，来 ，Hello， 地孬的嘛，露西拉，露西拉给家吧，哦呀。但来一秒，之前阿边白家个白面呐，白面阿妈巴西的，你来了也比你好比呀！来吧，来吧，来吧，阿妹妹。
ရောက်ရှိတဲ့နေရာကိုရှာသွားတာပဲ။အဲ့မှာဂျုံလေးလည်းချက်ဟာဒီကောင်းတယ်။ဟုတ်ကဲ့။တိုင်လိုက်အိမ်ရောင်ဆိုတာကသူကမြောက်ဘက်ရက်ကိုညွှန်ပြတာ။အော်မြောက်ဘက်ရက်ကိုတည်တောင်ဘက်ရက်ကိုတည်ပြီ။ဟုတ်လား။တောင်ဘက်ရက်ကိုတည်အရှေ့ရက်ကိုတည်ပြီ။အရှေ့ရက်ကိုတည်အဲ့ဒါကိုတည်ပြီ။အော်ဒါရှိမှာပိုလျှောက်။တည်ရတော့တည်တာပေါ့။ဟုတ်ကဲ့။မဲ့ပြန်မဲ့လမ်းကိုအဓိကကြားတာလေ။ပြန်ရမဲ့လမ်းကိုကအဲ့ဟာကိုတည်ရှာလို့ရတယ်။တိုင်လိုက်အောင်ရှိနေရတော့လေ။ဟုတ်ရှိတယ်။ဒီနေ့တော့ဝေးမယ်ဗျ။အခုကတော့အကြီးကငေးပြတော့မထိုး။ဟုတ်ပါ။တွေ့လား။မမဲနဲ့။အဲ့တော့ตั้วลาล่ะคีเว้ยรู้สิไต่ตาแค่แต่นาล่ะจังน่ะสิเออคีบ้านรู้เอ้าก็กากไว้พ้าล่ะนาตาเนี่ยยี้ๆดิเอ้มปูเนี่ยปูเนี่ยฉันว่าเสียวินเฮ้ดียุคเนี่ยดียุคก็เสียวินเสียวินเสียวินวินส่งวินแล้วขอเสียวินตรงนี้ล่ะปาลาไม่รู้เอ้ทีมาเซซๆๆไปเซไปดิมาปูเนี่ยทีมาแค่จ๋าเลยซีดิอเป็ดอเป็ดอเป็ดซีดิแท้ๆฉันเราแค่ตาแค่แต่สิอกงรู้ดิอ่ะทีมาเอ้ยซีดิเอ้าอทุ่งไหนခဏတည်းလာပါဘူးရဲ့ဟုတ်ကဲ့ပြီပြီဘာမှမဆောက်ပြီဟုတ်ပြီအဲ့ဒါဆိုရင်ခင်ဗျားတို့တောင်းရင်ကျွန်တော်တောင်းဝင်ရဘာမှမပူနဲ့ဟုတ်ကဲ့ဩနေထိုးလိုက်ရင်ကျွန်တော်ထီးပါတယ်ထီးနဲ့မိုးပေးပြီဩဒီနေ့လည်းကပွဲတာပါဟုတ်တယ်လားဟုတ်တယ်ဟုတ်ပြီဟုတ်တယ်နော်ဟုတ်ပြီအခုအန်ဒီညိုဆိုတာကြားဘူးလားဟုတ်တယ်လေတောင်းငွေထိုးပေးစားတာကျွန်တော်ချက်ကထမ်းပါလေဘာလို့ပြောနေရလဲအန်ဒီညိုအန်ဒီညိုအေးအဲ့တောင်းကဒီထီးလေးနဲ့ကပွဲပြီကျွန်တော်ကတော့ဒါပဲပါလေကျွန်တော်ကြက်ဖမ်းပါသူတော်လေးအဲ့ဒါလေးမပါဘူးဟိုတောင်းတဲ့တယောက်အဲ့လိုချစ်ချစ်ခင်ခင်ยินดีซะพี่ล่ะเว้ยแล้วก็คีตัวอ่องเนี่ยโอเคเดี๋ยวเราคีซ่ำมั้ยซ่ำมั้ยฮ้อปิ่มแม่ล่ะครับอ๋อเฮ้ยครับครับครับดีต้อนแล้วนักศึกษาจ๋าพี่อ๋อแล้วน้าอยู่มั้ยเอ๊ะน้าอยู่ไม่ได้ครับถ่ายพี่แล้วแกเอาน้าพี่มาแล้วต้อนมั้ยน้ามั้ยน้ามั้ยเอ๊ะที่ไปมั้ยน้ามั้ยล่ะไม่ติฮะอะเราหาพังต้อเจ็ดตารตตารตตารตตาဘောဝါဘောဝါအာရောရောမူဝါဘူလာဘူလာဟာဘူလာကျူလာဘူလာကျူလာဘူလာမူလာတိတိမလို့ကလကလာဟာတကလူဘူလာလေလေလာလာလာဒါကရုမတကတကဒူဟာအိခိုင်ဘူဘောဝါအော်ဘာကောင်းနော်ဘာလဲဘူလာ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 မူဝါမူဝါမမူဘူးဗျခရက်ကတောက်ဘူးကျွန်တော်တို့ဘူလာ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 ဟုတ်ကဲ့အော်သူပြောတာငါသိတယ်ဘာလဲတော့မင်းကလည်းအဲ့ဒါမှတ်ထားတော့တယ်မှာသူကကစိုးရရောင်းတဲ့လူဟာဘူလာကလူရောနေဟာဘူလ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 ာအဲဟုတ်ဟုတ်ကျွန်တော်တို့လည်းကိုမျက်စိလည်းလည်းလူကြီးလားသူပူဆိုးတယ်လေဝင်စားလည်းမပါဘူးကျွန်တော်တက်ဆိုးတယ်ဘာမှမပါဘူးမောင်မင်းဒုက္ခလေဟာမောင်မောင်မင်းတို့ကကျွန်တို့ဖာသာစကားကိုမောင်မင်းတို့နားမလည်ဘူးမောင်မင်းတို့ကိုကျွန်တော်လူရိုင်းဖွဲ့တယ်အခုဖန်ထားလိုက်ပြီဟာလူရိုင်းဖွဲ့ဟုတ်ကဲ့ဟာခင်ဗျားလည်းလူရိုင်းပြောက်ထဲလာတော့လေးချိန်မလားချိန်မလားအောင်မင်းတို့ဘယ်မှမပြင်းနဲ့တင်သွားမယ်နော်မောင်မင်းတို့ရဲ့ရှစ်တက်မှာအယောက်တရာဟာမောင်မင်းတို့ရဲ့နောက်မှာ85,000ဟာဘေးမှာ350ဟာမောင်မင်းတို့ဘယ်မှမပြင်းနဲ့မောင်မင်းတို့ကိုချုပ်ထိုးရဲ့ပင်ကြီးကရစ်တွေနဲ့ပူဇော်ပေးဖို့ဟာဟာဒီလိုချိန်တဲ့ဘာပြောရလဲလားဘူဘူလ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 ူဘူလာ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 ရစ်ပူဇော်ဖို့မောင်မင်းတို့ကိုရစ်ဆိုတာပူဇော်တာမဟုတ်ဘူးလေဗျာကျွန်တော်တို့ကတ်မီဘိုထဲမှာထည့်ပြီးပူဇော်မယ်ဒီလူရိုင်းတွေကကတ်မီဘိုတုံးတယ်ထင်းမီဘိုတို့ထင်းမီပဲဒါပေမဲ့ကျွန်တော်တို့ဖာရှင်မြင်လိုက်တဲ့အခေါ်ဝေါ်ပြောင်းတယ်ကတ်မီဘိုဟာအဲ့တော့မောင်မင်းတို့ကိုကျွန်တော်ကျိုးနဲ့ထုတ်ထားမယ်ကျွန်တော်ရဲ့ချိုးကဒီမှာမမြင်ရဘူးချမ်းသာတဲ့လူတွေပဲမြင်ရတယ်အာကျိုးလေးနည်းနည်းရှော့ပေးပါဗျာတော်တော်တင်းနေကြီးရောကျိုးလေးရှော့မူလားမူလားမူလားဟာဟာဘူးတော့ဟာဘူးတော့ဘူးတော့ကြီးရတာမူကထောက်ပြဗျာထုံတဲ့ဟာဘူးကဟာတော့ထုံတဲ့တည်းမောင်မင်းတို့ဒီမှာဆောင်းနေကျွန်တော်ဆရာကြီးကိုသတင်းပို့ပြီးချုပ်ခံလာမယ်ခေါင်းခေါင်းနေပါဟုတ်မူကမူကမူကမွားဦးမွားဦးမွားဦးဟာတကောအလကားနေအလကားဖတ်ခါပြီဟာဘူကကိမောက်ပဲဟိုဒုက္ခဖြစ်အောင်ချိုးကတော်တော်တင်းနေနော်ဆိုင်းလို့အကြောင်းလာချိုးကတော်တော်တင်းနေဒီဘက်လက်ခဏပြောင်းတော့ကွာငါခေါင်းရောက်လို့ဟုတ်လားငါဘူးနဲ့တုတ်တာလေလင်းလို့တော့ခက်တယ်ဟိုကတော်တော်ခုနတော့လည်းကွာပင်မန်းတာအဲ့မှာမျက်စိကိုလဲနောက်လိုက်ရှာတယ်ဟာကဲကျေးဇူးရှင်လေးနော်ခင်ဗျားပါလာတဲ့ခုနကပါလက်ကဲကြောက်စင်းလားဘာမီတွန်းလားပါတယ်လေလို့ပါလို့ပါလို့ပါခင်ဗျားနေတိုက်ပါဆောရဲကိုဖြစ်တယ်ဝဲလာလေဆောင်းလာပေါ့ခမရကျွန်တော်ပြေးလို့ရမှာကျွန်တော်ပြေးရင်ကျွန်တော်ဘာလဲလုံးလဲခမရပြေးလိုက်ကျွန်တော်ကောင်းအောင်မှာပေါ့အခုတော့ခုနကဘာမှမပူနဲ့ဆိုဗျာမပူနဲ့ဆိုတော့ဒါစကားရဲ့ပြောတာလေခမရကိုတိုက်လိုက်ဝဲလာလေကျွန်တော်ကျွန်တော်ဆောင်းလာတာဗျာခမရဒုက္ခပြေးနိုင်ပါဘူးခမရဘယ်ခမရလဲဒုက္ခရောက်တဲ့ကြာမှာပဲခမရလဲကြကြွတ်တက်တာကောဟုတ်စီလေးတော့လဲပေါ့ကျွန်တော်ခါလေးနက်နက်ကြိုက်ဗျာမင်းက
哦，干嘛？谁来接沙里来了？嗯，我背着谁把油拿了？啥油我也懂那些，接沙。接沙里，这那奥吉啊，对的。哦，我不来。你看嘞，给黑了。哦，干嘛？叫那路。干嘛？他报销没？你来啥没？下来。哟，哎，咱俩一毛不要这毛。你背后来再看一下。哎，看一下。哦，你不来，让我来下没？下不？哎，干嘛？那咱们来这个背后没？是有嘞。哈？不是那干嘛？是你妈嘞？哦嘞，没弄下去，没弄来尿呢，没弄下。DJ 嘛，阿龙都快要了。没弄给人，阿爸都快要到了。啊？喏，没弄多捞多捞呢，比呢，阿爸那看了。再一个人，我来烧他。是。后面喏。下来。我讲，下来，别那一踢。哎。下啊下来，下来。出来。踢踢。哎。踢踢呢？没有呗。哦，你嘛。弟弟呀，我赢嘛哩，我都还能脱皮，我脱皮嘛哩。好，啊，没得皮毛哟，我踢皮呀没，你怕我皮毛？啊，表里面呢？哦，阿雷，表里面呢？阿面那不？老板要的来着嘛？老板要的。阿贝哩，他没脱嘛？那老板，都咱们，都咱们，都咱们说。俺们咱们咱们。那，那，哎，不拿表了，那后面表了。你好，表来了。还在？俺们没有走路行，喏。哦，这个我加不了嘛啦，罢了。哦，加水暖锅的，加水暖锅，加水了，暖锅加水。哎，喏，他们那个二楼没有第二个泡水，那不怎么来不包？哎，好的，好，就那么吃苦的，好嘞。第二个那里，第二个生产的锅里流水，他白了嘛，什么别的？谁老母没洗？爸爸没老母没有？我讲伊，我那母拉讲伊，哎，呀，哎，讲伊打开不啊？就那都第二个水是怎么来？哎喽，阿龙包不打开不？啊，哎，喏，所以讲呢，新鲜阿片，咱那都瞄着得买了。哎，听我讲，我他妈那买毛片，哎不，喏，那买老瓜嘛，瞄着那买瓜嘛，路人没拉过。你讲有也有的吧？哎，好，路人是，没事了，都人也不多嘛的，没了没了，看这个，也不多嘛。看明不那，咱那蒙阿姐的好，听那的走路，第二里热么走，阿姆啦。老，这个老嘛，真的老阿妹哩。哎，阿叔，今儿第一，这个老当嘛。没弄了，阿妈差个呢。差不，差不，差不，老李当嘛。哎，看明阿个，就老了。看明阿踢呢，你没有？你老，你老上坡。哎，踢呢？阿上坡完了，比阿一比完了。好比。哎，哎，你老阿妈没有这个？没有这个，没有那啥。哎，你没有上坡来？你老干？干的是东西，没有。哎，不，咱俩一秒，几秒？啊，难下没有拍一下果子，撇没？好比。哎，这奶奶把撇那个毛那个，你那个撇的没有谁带没？谁带？老阿妈钱过来。哎，过来。哎，谁来吧？哎，谁？哎，谁？哎，谁卡？啊！好比 A 这个呢，还是没买。哎，好比 A 这个呢，好比加高呢，加高呢。那高哪有错的呢？颜色变了呢，单色。哎，好比哦，单色真要紧的。A 这个呀，哎，好比，好比，走，走，加，过时间过路，过，走走看他嘞，哎，走走走，啊，路就不远哦。你就不要哦！木拉木拉，给毛苗！木拉木拉，给毛苗！来吧，木拉！木拉木拉，毛妹撸过来了，我吃了超头大的，超么皮板的，毛妹撸过来，还一杯水兑。毛妹喽，叫你来吃了阿龙家的，吃了干了，吃了都得给毛妹喽，都不要吃了脱表的，毛妹喽脱表我做啥的？俺俩不撸的。哎，那不丢嘞！丢丢丢丢，不啦！哎呀，不啦不啦！没嘞，没有了，没有了！啊，不没没没，没有了，没有了！我们木就那么木啦！过来过来，哦，就那话嘞，哦，再来一秒，看那垃圾的，哎，加，我毛毛不丢，就那个嘞，哎，哪有别的？过哪有朋友？看那有老家没有的，老婆也带带别没的，老有了。弟哥，看你有嘞，就那个，看那，看我嘞，我看那 AC 带来的，啊 ，AC， 好嘞，好嘞，好嘞，不要嘞，看你那了我嘞，弟弟呢，好得了，好嘞，啊，弟哥，不要了，弟哥，老毛妹，弟哥，六克嘞，鸡杂开呢，啊，鸡杂开呢，吃龙肝肉，毛妹罗六号脱票没嘞，毛妹罗钱数哪么来不？哎呦，梅罗烤肉的呀，包机嘛，交地嘞，过来。โอเคป่ะเราป้องจีมาจ้องติဆိုတဲ့ခေါင်းဆောင်မှာပထမဆုံးနေနဲ့ရှင်မြန်သွားတဲ့ကိုကျကြီးနဲ့ဖွဲ့เนาะအထူးပြောကြလိုမယ်မထင်ပါဘူးကျွန်တော်ဟာတောက်ဆုံးပိသက်ကြီးနဲ့လည်းဂျင်းနေပြီးသားပါကျွန်တော်တို့အတွဲဖက်ကောဇလန်းဇက်ကွက်ကောเนาะအထူးပြောကြမလို့ပါဘူးပိသက်ဆွဲမဲ့ဆရာကောင်းအောင်ရှင်မြန်သွားတာတွေ့ရပါတယ်ဟုတ်ကဲ့ပါခင်ဗျာဒီတစ်ခါကျွန်တော်တို့ဟာတောက်ဆုံးအစီအစဉ်ကိုအဓိကကွန်ကြီးပံ့ပိုးပေးတာတော့လစ်ဖတ်အသေးအားစေးမှာပဲဖြစ်ပါတယ်ကျမတို့ကအသေးကိုထိခိုက်ပျက်စီးစေနိုင်တဲ့အကြောင်းအရာမျိုးစုံနဲ့နှိစင်ကြုံတွေ့နေကြရပါတယ်။အစီများတော့စိုးစစ်ပါတော့မှုတ်တက်နေတော့စားစားများစားသုံးခြင်း၊အရက်ဘီယာတောက်ခြင်းနဲ့အသေးအောင်အတဘွားဘီပိုးစီပိုးတို့ကြောင့်အသေးကိုထိခိုက်ပျက်စီးစေနိုင်ပါတယ်။အေးအဲ့ဒါကြောင့်ကျွန်တော်တို့အဲ့ဒါတွေကိုကြိုတင်ကာကွယ်ဖို့လိုသလိုအသေးအစီဖုံးခြင်း၊အသေးချောက်ခြင်း၊အသေးကင်ဆာကာကွယ်ဖို့အတွက်အသေးကိုလည်းကြိုတင်အပြည့်ထားဖို့လိုပါတယ်ခင်ဗျာ။
ဒီအပ်ကအသေးအတွက်အထူးကောင်းမွန်တဲ့တဘာဝဆက်ပတ်ဝင်အပင်ရှင်မျိုးနဲ့ပေါင်းဆက်ဖွဲ့စည်းထားတဲ့အသေးအားစီဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါဒါကြောင့်မို့လို့လေအသေးကိုထိခိုက်ပျက်စီးစေတဲ့အကြောင်းအရာတွေကိုနေ့စဉ်ကြုံတွေ့နေရပါမယ်။အသေးအတွက်မဆွေးပါနဲ့လစ်ပတ်အသေးအားစီ။ ကျမတို့ဟာအသည်းကိုပျက်စီးစေနိုင်တဲ့အကြောင်းအရာများစွာနဲ့နေ့စဉ်ကြုံတွေ့နေကြရပါတယ်။အစီအများသောစိုးစေးပါသောမှုတက်နေသောအစားအစာများစားသုံးခြင်း၊အရက်ပီယာတောက်ခြင်းနဲ့အသည်းရောင်သက်ဝါ၊ဘီပိုစီပိုးတို့ဟာအသည်းကိုထိခိုက်ပျက်စီးစေနိုင်တဲ့အတွက်ကြိုတင်ကာကွယ်ရှောင်ရှားထားကြဖို့လိုအပ်ပါတယ်။လစ်ဗတ်ဟာအသည်းအတွက်တင့်တော်တဲ့သဘာဝဆေးဘက်ဝင်အပင်ရှင်မျိုးနဲ့ပေါင်းစပ်ဖွ